ပရိသတ်ကြီးအားလုံးမင်္ဂလာပါဒီနေ့ကတော့ဒါယာဝယ်ရင်စတူဒီယိုရဲ့ဖရင့်ဒရက်စ်လေးတွေကိုရှိုက်ပေးရပါမိတ်ကပ်ကတော့အမေမို့မမီကြောင့်မို့ဖြစ်ပါရှင် MRD4ကတင်နေပေးရဲ့ training ပေါ့နော်training 3လောက်သူတို့MRD4ကပေးရဲ့training 3လောက်တင်နေစနေတယ်ဘာလို့ရှင်လဲအခုသူတို့နဲ့ပဲအတူတူပြရရင်ဆိုစကားကိုလည်းရိုက်ကူးနေတယ်ဟုတ်ဒီတင်နေပြလို့ရှင်လည်းနောက်ထပ်ကိုင်းဇလန်တွေရိုက်ကူးဖို့ရှိတယ်ပိတ်သက်ကြိုလည်းအားပေးပါအောင်လို့ ကျွန်တော်မယ်ညရဲ့ရုပ်ရှင်စကားမှာလဲညီမပေါင်းသေးဆောင်ထားပါတယ်ညရဲ့ကိုစင်ကအတွေ့အကြုံကညီမတို့ဒီရိုက်နေကြခေကွေးပိုင်းနဲ့မတူညီမတို့မနှက်ဆိုတာနဲ့ငားနိုင်ဆိုတာနဲ့အရင်ကကိုကန်တယ်လေကိုညီမတို့တော်လို့မရဘူးကိုစီစဉ်တယ်လေကိုတော်လို့မရဘူးအဲသူတို့လာကြိုပေးတယ်ပြီးရှင် costume designer makeup designer ပေါ့နော်သူတို့ရေဘက်ကအကောင်းဆုံးစီစဉ်ပေးတယ်အဲပြီးလို့ရှင်ညီမပထမဆုံးအတွေ့အကြုံပေါ့နော်တစ်ခါမှဘယ် shooting မှာညီမ ဒီနေ့မနက်9:00ထားပြီ။နောက်တနေ့မနက်9:00မပြောင်းတော့ဖဲရှူတင်းမှာမရှိဘူး။ဒါပေမဲ့အဲ့တော့ညီမတို့ပေါ့နော်စိတ်အားလည်းထပ်တန်တယ်။တကယ်စူးစမ်းခဲ့အတွက်မနက်9:00မှလာကိုနောက်နေ့မနက်9:00မပြောင်းခဲ့ရ။အဲ့ဒါတော့ညီမရဲ့ပြောရမလဲ။အတွေ့အကြုံလေးအသက်တစ်ခုပေါ့နော်။ဟုတ်အမှတွေ့ခဲ့ရအမှတ်တရလေးတစ်ခုပေါ့။ ပါသူများရဲ့ချောက်တွန်းရေကိုမသိဘူးအဲဒီကားထဲမှာသူများရဲ့ညမအောင်ဘယ်လိုပြောမလဲနုံနုံအာအာပေါ့ဟောသူများရဲ့ချောက်တွန်းရေကိုမသိဘူးအဲဒီကားထဲမှာသူများရဲ့ညမအောင်ချောက်တွန်းတာပေါ့ချောက်တွန်းညချင်မှာနောက်ဆုံးကြတော့ဘယ်လိုပြောရမလဲနောက်ဆုံးကြတော့အဖြစ်မှောင်တိသွားတယ်အဖြစ်မှောင်တိသွားပြီမဲ့အချိန်မှာကျွန်တော်တို့ပြည်သက်ကြီးရုံတနက်ခါကျမှာပဲပိတ်ကားပေါ်မှာစောင့်မျှော်အားပေးကြပါလို့ညစကားနဲ့ပတ
ဒါပေမဲ့ညီမတို့ကန်းလန့်ခဲ့တာပါကန်းလန့်ခဲ့လူတယောက်ပါညီမဒီပြိုင်ပွဲမှာဝင်ပြိုင်ခဲ့လူလည်းမဟုတ်ပါဘူးအော်ဒီရှင်အဝေးခံထားတာလည်းမဟုတ်ပါဘူးညီမတို့ဘက်ကလူလည်းဒီကောက်ကိုသူတို့မျိုးရှိရဲ့စိတ်ဝင်စားလားဆိုပြီးကန်းလန့်ခဲ့လူညီမနေနဲ့ပေါင်ရိုက်ကူပေးပြခဲ့တာပါဒါပေမဲ့ညီမတို့ပေါ့နော်ကန်းလန့်စင်ကပြောခဲ့တဲ့စကားနဲ့ အခုတကယ်ပြိတ္တရှိမှာချပြရမယ်ရုံလဲတင်တော့မယ်ဆိုတော့ဟိုချားနာမှုလေးရှိနေပါတော့ညီမတို့နစ်နာရတယ်အများကြီးရှိနေပါတယ်အဲ့အတွက်ညီမတကယ်စိတ်မကောင်းပါဘူးဒါမှလည်းပြိတ္တကြီးယုံတင်တဲ့ခါကျရင်ညီမလည်းအကောင်းဆုံးစူးစမ်းထားမှာမို့လို့အားပေးကြပါလို့ဟုတ် မော်ရဘက်ကလာတာဆိုတော့တိရစ္ဆာန်ပိုင်းမှာလည်းအခုမှစူးစမ်းနေသေးဆိုတော့ပြိတ္တကြီးလိုအပ်တာရှိလို့ရှိရင်လည်းဝေးပန်အကြံပေးပါလို့ဟုတ်ကြွချင်ပါတယ်